โอเคဒါကတော့ကျွန်တော်ဆက် Windows ဆက်ကြည့်ရဒီပေါ့နော်။ तू อ่ะဒီ test bar ဒီထဲမှာရှိတယ်ဒီလိုအမှန်ကြီးလေးစိမ့်နေဒါကျွန်တော် up to date ဖြစ်နေတယ် तू active ဖြစ်နေတယ်ပေါ့နော်။အဲဆိုလို့ရှိရင်ကျွန်တော်ဆက်ချက်လက်ချက်သုံးလို့ရတယ်နော်။တော်ရုံနဲ့မဝင်နိုင်ဘူးပေါ့နော်။โอเค तू อ่ะဘာတွေကြည့်ပြီးလဲဆိုတော့ကျွန်တော် binary တွေကာကွယ်ပေးတယ်။နောက်တစ်ခုက account ကျွန်တော်ဒီ Windows ဆက်ကြည့်ဒီ Windows 10မှာ Microsoft account ထည့်လို့ရတယ်။ account နဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရတယ်ဖြစ်တဲ့အတွက် account ကိုလည်း protection လုပ်ပေးတယ်။ပြီးရင် firewall နဲ့ network တွေကိုလည်း तू อ่ะကာကွယ်ပေးပါတယ်။ဒီ firewall ကနေဒီဝင်လာမဲ့ပေါ့နော်အင်တာနက်ကနေဝင်လာမဲ့ virus တွေကိုလည်း तू อ่ะကာကွယ်ပေးပါတယ်ပြီးလို့ရှိရင် browser app and browser control ဒါကြတော့ software တွေနဲ့ browser ကနေဝင်လာနိုင်မဲ့ software ဒီ virus တွေပဲပြောပါတော့နော်အဲ့ဒါတွေကိုလည်း तू ကာကွယ်ပေးပါတယ်နောက်တစ်ခုက device security device security ကလည်းဒီ device နဲ့ပတ်သက်တဲ့ဒီ lower chat တွေကို तू อ่ะအများနဲ့စောင့်ကြည့်နေပေးတယ်ပေါ့နော် lower chat ရှိရင် तू ဒီညမှာအစိမ့်မှန်ချင်းလေးမပြတော့ဘူးအဲ့လိုမျိုးအမောအဝါရောင်မေးစင်လေးတွေပြတတ်တယ်နောက်ပြီးတော့ဒါ device ရဲ့ performance ဒီနေရာမှာဘာတွေပြလဲဆိုတော့ဒီမှာကျွန်တော်တို့ window time service ပြမယ်ပြီးလို့ရှင် storage capacity ပြမယ် battery life တွေပြမယ်ပြီးလို့ရှင် app and software တွေမှာပြမယ်အဲ့ဒီထဲမှာတစ်ခုခုပြဿနာရှိလို့ရှင်ဒီအမှန်ကြီးလေးတွေမရှိပါဘူးအဝါရောင် icon လေးတွေပြနေပါလိမ့်မယ်ဒါမှမဟုတ်အနီဆိုရင်တော့ဒါကျွန်တော်တို့ရှင်းကိုရှင်းသင့်နေပြီပေါ့နော်အဲ့လိုမျိုးအခြေအနေပေါ့ပြီးလို့ရှင်ကျွန်တော်တို့မှာ family optionfamily option မှာဆိုလို့ရှိရင်ကျွန်တော်တို့ဘာလို့လုပ်ရအောင်လဲဆိုတော့ဒါနောက်မှာဗီဒီယိုတက်တက်ဒီတန်တစ်ခုလောက်ပေးပါမယ်ဒီမှာကျွန်တော်တို့အများကြီးဒီကျွန်တော်တို့ကလေးတွေကိုပေးသုံးတာတော့ဘာလို့အဲ့လိုမျိုးလိုက်ပြီးတော့တားမြစ်လို့ရပါတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီ Windows Security ကလည်းတော်တော်လေးကိုကောင်းပါတယ်အဲ့လိုမျိုးသုံးလို့ကောင်းတဲ့အထဲမှာပါတယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒီ Windows 10သုံးတဲ့အချိန်ကနေစပြီးဘယ် virus ကာကွယ်ရဲ software ကိုမသုံးတော့အခုချိန်ကြီးလည်းကျွန်တော်ဆက် virus နဲ့မကိုက်ဘူးကျွန်တော်ဆိုအဲ့လို login နဲ့ software တွေလိုက်ရှာပေးရတယ်အဲ့လို view တွေလာတောင်းတာတွေလိုက်ရှာပေးရတယ်အဲ့လို site တွေမျိုးစုံဝင်ရတယ်ဗောနော်ဒီကောင်လေးတုံးနေတဲ့အတွက်ကျွန်တော်မှအဲ့လို virus ကိုက်တယ်ဆိုတာမရှိပါဘူးအဲ့တော့ဒီဥစ္စာလေးကိုအဲ့လိုမျိုးလိုင်းဝယ်သုံးတဲ့ license နဲ့ဥစ္စာတွေထည့်မယ်ဆိုရင်ထည့်ပါဟိုတည်သေးအမွှားလေးတွေဘာမဟုတ်တဲ့ဟို virus ကာကွယ်ပေးတဲ့ software တည်သေးလေးတွေထည့်မယ်ဆိုရင်တော့ကျွန်တော်ရဲ့ဒီအရန်ကိုကောင်းတဲ့ Windows Security ကဒီစီပဲဖြစ်သွားမှာပါအဲ့တော့ကိုယ်တိုင်ဗောနော်ဒီဥစ္စာကိုထည့်တင်လားမထည့်တင်လားဆိုတာကိုစဉ်းစားပါကျွန်တော်အနေနဲ့ဆိုရင်တော့မထည့်ပါဘူးlicense နဲ့ဟာလဲကျွန်တော်ဝယ်မသုံးနိုင်ပါဘူး free ရတဲ့ဒီ auto update လဲ update လဲအများတန်းရတယ်ပေါ့နော်ဒီ windows security ကို windows security ကိုပဲကျွန်တော်ဆက်သုံးပါပါနောက်လဲဒီရပဲသုံးပါပါကျွန်တော် binary ကဝယ်တဲ့ software ဝယ်သုံးပါမဟုတ်ပါဘူး okay အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကတော့ဒီလောက်ပါပဲအဲ့တော့ binary ကဝယ်တဲ့ software တွေထပ်ထည့်တင်မထည့်တင်စဉ်းစားပါဆုံးဖြတ်ပါကိုယ့်ဘူပေါ့နော်အဲ့တော့ဒီနေ့ video လေးကတော့ဒီလောက်ပါပဲဒီ video လေးကအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့ဒီ video လေးကနေတခုခုအကျိုးရှိသွားတယ်ဆိုလို့ရှိရင်ကျွန်တော် YouTube channel လေးကို subscribe လုပ်သွားပါအောင်ပြီးလို့ရှိရင် video အသစ်တင်တဲ့တရားဖို့အတွက်လည်းဘေးနာခေါင်းလောင်းလေးကိုနှိပ်ပြီး AR voice ဆိုလေးရေးပေးသွားပါဒါဆိုလို့ရှိရင် video အသစ်တင်တဲ့တင်တိုင်းမှာအတိပေးချက်ပို့ပေးနေမှာဖြစ်ပါတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ် video တစ်ခုမှကျွန်တော်ပြန်တွေ့မယ် bye bye